Okay TBH Labs နေကြိုဆိုပါရစေခင်ဗျားတို့ကဒီအခုနောက်ပိုင်းထွက်တဲ့ keyboard laptop တွေကိုသုံးနေဆိုလို့ရှိရင် dongle ဆိုတဲ့စကားလုံးတွေတော့အသိပြီးတော့မစိမ့်လောက်ဘူးလို့ထင်တယ်ရင်းနှီးပြီးသားဖြစ်လိမ့်မယ်လို့ထင်တယ်တော်တော်များများသုံးရတာ။အိုးဒါပေမဲ့ခင်ဗျားတို့စိမ့်မဲ့စကားလုံးတစ်ခုကမြန်မာနိုင်ငံကထုတ်တဲ့ dongle မြန်မာနိုင်ငံမှာထုတ်တာတော့မဟုတ်မြန်မာ brand ထုတ်တဲ့ dongle ထားပါတော့ဒီနေ့မှာခင်ဗျားတို့ရင်းနှီးပြီးသားဖြစ်တဲ့ Bamaso ဆိုတဲ့ brand ကနေပြီးတော့ port စီအစုံပါတဲ့ USB dongle တွေကို2022ထဲမှာစုံပလုံစီနေအောင်ထုတ်ပေးထားတယ်ဆိုတော့အဲ့ဒီစုံပလုံစီနေတဲ့ model တွေဘောင်းစုံကိုတစ်ချက်ကြည့်လိုက်မယ်။ Okay ဆိုတော့အရင်ဆုံး first impression လေးပြောပြမယ်ပေါ့နော်ဒီ dongle တွေကို showcase လုပ်မယ်ဆိုပြီးတော့ဖောက်ကြည့်သုံးကြည့်တဲ့အခါမှာဘာသတိထားမိလဲဆိုတော့ material quality build quality တွေတော်တော်ကောင်းတယ်အပေါက်တွေဖောက်ထားတာတည်သက်တယ်ပုံမှန်မြင်နေကြ USB-C dongle တွေမှာဆိုရင်အပေါ်တွေကမတည်သက်တာတို့သုံးထားတဲ့ material က plastic ဖြစ်နေတာတို့အဲ့ဒါတွေပဲခဏခဏတွေ့ရမှာဒီမှာတော့ metal ပဲသုံးထားတဲ့အပြင်ကင်လို့လေတော်တော်ကောင်းအောင်လို့ဒီ smoothing လေးတွေလုပ်ပေးထားတယ်ပေါ့နော်ချောထားတယ်ပေါ့အခုမြင်ရတဲ့ဒီပထမဆုံး dongle ကဘာမှဆိုရဲ့ 10-in-1 hub လို့ခေါ်တဲ့ model သူ့မှာ laptop အတွက် type C ကြိုးပါတယ်ဒီ dongle ကတော့များများသုံးကျင်တဲ့အပေါက်များတာကိုကြိုက်တယ်ဆိုတဲ့သူတွေအတွက်အဆင်ပြေတယ်ဥပမာအဖြစ်ဓာတ်ပုံဆိုင်တို့မိတ္တူဆိုင်တို့အားမျိုးအတွက်ဖြစ်နိုင်တယ်ဆိုတော့ဒါကိုသုံးမယ်ဆိုလို့ရှိရင် laptop ဒါမှမဟုတ် PC က USB 3.0 ဒါမှမဟုတ် 3.1 compatible တော့ဖြစ်ရမယ်အဲ့ဒါကိုတက်လိုက်လို့ရှိရင်ပြန်ရမယ့်အပေါက်တွေကတော့အများကြီးပဲသူရဲ့ specs တွေကိုကျွန်တော်တို့ video မှာပဲရေးပြထားမယ်သိချင်တယ်ဆိုလို့ရှိရင် video လေးကို pause လုပ်ပြီးတော့ဒါကြည့်လိုက်ပါဆိုဒီနေရာမှာသဘောကျတာသူ့ရဲ့ဘူးကွန်မှာရေးထားတဲ့ specification တွေကဒါပြည့်စုံအောင်ရေးထားတယ်ပေါ့နော်ဖက်လိုက်တာနဲ့ဒီ dongle ကကိုယ့်အတွက်ဘယ်လောက်အသုံးဝင်မလဲဘယ်နေရာမှာသုံးလို့ရမလဲဆိုတာကိုတန်းပြီးတော့စိတ်ကူးယဉ်ကြည့်လို့ရတယ်ဘယ်ပစ္စည်းတွေနဲ့တွဲသုံးလို့ရလဲဆိုတာကိုဘူးကွန်မှာတစ်ခါတည်းရေးပေးထားတယ်ဥပမာဖြင့် Samsung ဖုန်းတွေမှာပါအလုပ်လုပ်တယ်ဘာညာပေါ့နော်အဲ့ဒါဆိုလို့ရှိရင် DeX လည်းသုံးလို့ရတယ်ဆိုတာကိုတန်းပြီးတော့သိရစီတယ်ပေါ့ဘာမဆိုရဲ့ quality ဒီ dongle တွေရဲ့ quality ကဒီ build quality မှာအတိအကျဆုံးပဲ video အစမှာပြောခဲ့သလိုပဲအရင်တည်သက်တယ် body တစ်ခုလုံးကို metal နဲ့လုပ်ထားတယ် Ethernet port ရှိတဲ့ဘက်နဲ့ Type C ကြိုးထွက်တဲ့ဘက်မှာ PVC plastic တွေနဲ့ပိတ်ထားတယ်သူရဲ့ Type C ကြိုးကလည်းကြိုးလုံးတော်တော်ကြီးတယ်ထူတယ်ပြောမယ်ဆိုလို့ရှိရင်ဗျာ Macbook အသွင်ကြိုးတွေဟိုအဖြူရောင်ကြိုးတွေလေအဲ့ထက်တောင်ပိုပြီးတော့ထူတယ်ဆိုတော့ဘာမဆိုကဒီ dongle တွေကိုထုတ်တဲ့အခါမှာ international brand တွေရဲ့ quality ရဖို့အတွက်အဓိကဦးစားပေးပြီးတော့လုပ်ထားတယ်ဒီစက်ရုံကိုကုန်ချမ်းကနေပြီးတော့ကုန်ကြောအထိဂျားကန်မပါဘဲနဲ့ဓာတ်ရိုက်မှာတယ်ဒီ local market အတွက်ပဲထုတ်ထားတာဆိုတော့မြန်မာနိုင်ငံကို target ထားပြီးတော့လုပ်ထားတာဗျာဈေးလည်းတက်တာတယ်အဲ့ဒါသူတို့ရဲ့အဓိကအားသာချက်ပေါ့နော်ဈေးသက်သက်သာနဲ့ရတယ်ဘာဖြစ်လို့ဈေးအကြောင်းတွေခဏခဏပြောနေလဲဆိုတော့ dongle တွေအကုန်လုံးနှီးပါဈေးကြီးတယ်ပြောမယ်ဆိုဒီကောင်တွေက adapter တာပဲဗျာဒါပေမဲ့အဲ့လိုတော့လည်းမယိုရှင်းဘူးပေါ့ဘာပဲပြောဟို brand ကောင်းကောင်း dongle ကောင်းကောင်းဆိုရင်ဘယ်လောက်ဈေးကြီးလဲဆိုတာသုံးမှုတဲ့သူတွေသိပါတယ် okay ဒါတော့နောက်တစ်မျိုးဒီကောင်က 9-in-1 dongle ဆိုတဲ့ကောင်ဒီတစ်ခုကကြတော့ form factor အရှိလိုက်မဟုတ်တော့ဘဲနဲ့အပြားလိုက်ဖြစ်သွားတယ်ဒါကိုသုံးတဲ့သူတွေကတော့ခုနကလိုပဲဓာတ်ပုံသမားတွေပါမယ်ရုံသမားတွေပါမယ်ပေါ့သူရဲ့ ports တွေကတော့ခုဒီမှာမြင်ရတဲ့အတိုင်းပဲဆိုတော့ဒီ dongle ကကြတော့ HDMI port မပါရင်အရင် monitor အဟောင်းနေနဲ့ချိန်ဖို့အတွက် VGA လိုနေတယ်ဒါမှမဟုတ် VGA နဲ့သုံးရတဲ့ projector တွေအတွက်ဆိုလို့ရှိရင်လည်းသုံးလို့ရတယ်အဓိကအဖြစ်ဒီ dongle က VGA လိုတဲ့သူဒါမှမဟုတ် 3.5mm headphone jack လိုတဲ့သူတွေအတွက်ပို့ပြီးတော့အသုံးကျလိမ့်မယ်ဥပမာvideo editor တွေနေချက်ပေါက်မပါတဲ့ဒီ desktop သမားတွေအတွက်တော်တော်ကြီးအဆင်ပြေလိမ့်မယ် VGA နဲ့နေချက်ပေါက်ဆိုတာ desktop သမားတွေနဲ့ပို့ပြီးတော့နီးစပ်တယ်ပေါ့နော်တကယ်လို့အဲ့တစ်ခုကကိုယ့်အတွက်မဟုတ်နေသေးဘူးလို့ထင်လို့ရှိရင် 7-in-1 ဆိုတဲ့ကောင်လည်းရှိသေးတယ်ဒါကကျွန်တော်တို့ပထမဆုံးကပြောခဲ့တဲ့ 10-in-1 ပုံစံမျိုးပဲအဲ့ဒါကိုမှပို့ပြီးတော့portable ဖြစ်သွားတယ်ပို့ပြီးတော့ကျစ်လက်သွားတယ်တဲရတာလွယ်သွားတယ်ပေါ့နော်ဒါတော့ laptop သမားတွေအတွက်တကယ်ကို essential ဖြစ်မဲ့ type C hub လို့အတိအကျပြောလို့ရတယ်သူရဲ့ size ကလည်း compact ဖြစ်တယ်လို့ port တွေကလည်းစုံစုံလင်းလင်းပါတယ်သူရဲ့ port တွေကခုပြထားတဲ့အတိုင်းပဲဆိုတော့ကျွန်တော်ဒါကိုဝယ်မယ်ဆိုလို့ရှိရင်ဒီ laptop တင်မဲ့ကြောဘူးအိတ်ထဲမှာတော့ဒါအသေးထည့်ထားပြမဲ့ကောင်မျိုးဘာလို့လဲဆိုတော့ laptop တစ်လုံးနဲ့အလုပ်လုပ်ဖို့အတွက်လိုအပ်တဲ့အပေါက်ကအကုန်ပါပြီးသားဗျာမလိုတာတွေလည်းမပေါ့ size ကလည်းသေးတယ် Ethernet ကြိုးပေါက်တွေ USB A ပေါက်တွေအဲ့ဒါတွေကနောက်ပိုင်း Macbook တွေ Ultrabook တွေမှာလုံးဝမပါတော့ဘူးဆိုတော့ဒါကတော့ Mac သမားဒါမှမဟုတ် Ultrabook laptop တစ်လုံးလုံးကိုသုံးနေသူဆိုလို့ရှိရင်ဒီကောင်ကမဖြစ်မနေပဲ essential ပဲနောက်ထပ်တစ်ခုကကြတော့ USB male to USB female hub အခုပြထားတဲ့ဟာလေးပေါ့နော်ဒါကတော့ desktop တွေမှာပဲအရှိပေါက်ကနေပြီးတော့ထပ်ပွားခြင်းလို့ပဲဖြစ်ဖြစ်laptop မှာ USB port မလုံလောက်လို့ပဲဖြစ်ဖြစ်သုံးလို့အဆင်ပြေမဲ့ကောင်မျိုး form factor သေးသေးလေးပဲ compact ရမ်းဖြစ်တယ်မိချစ်လောက်ပဲရှိတယ် USB A port ၄ခုပြန်ထွက်တယ် USB 3 port နဲ့ USB 2 3 port
ဆိုတော့ဒီ dongle တွေအကုန်လုံးက iMac တို့ USB-C ပါတဲ့ desktop တို့ laptop တို့မှာ share သုံးချလို့ရတယ်ကိုလိုအပ်ချက်နဲ့ကိုက်ညီမဲ့ဟာမျိုးကိုရှာဝယ်လို့ရအောင်လို့လဲသူတို့ကတမျိုးတည်းမဟုတ်ဘဲနဲ့အမျိုးမျိုးထုတ်ပေးထားတာရွေးချယ်စရာတွေမျိုးစုံရှိတာတော့မိုက်တယ်တချို့ကြတော့ဗျာဓာတ်ပုံ studio မှာအလုပ်လုပ်ရတာတို့တချို့ကကြတော့ made to design မှာ printing မှာညာလုပ်ရတာမျိုးရှိနိုင်တယ် video edit လုပ်ရတဲ့သူမျိုးလည်းရှိမယ်ဆိုတော့ဒီ dongle တွေကကိုလိုအပ်မဲ့နေရအမျိုးမျိုးမှာသုံးလို့ရတယ်ဈေးကလည်းတော်တော်လေး fair ဖြစ်တယ်ပြီးတော့ဒီဖုန်းကိုအားသွင်းနေရင် game ဆော့မယ်တချင်းနားထောင်မယ်ဆိုတဲ့သူတွေအတွက် 3.5mm headphone jack နဲ့ type C ပြန်ထုတ်ပေးထားတဲ့ dongle လေးရှိတယ်သူရဲ့အားသာချက်ကတော့ဒီ phone call support ပါတယ်နေချက်ခလုတ်တွေနဲ့ control လုပ်ဖို့အတွက် support လည်းပါတယ်ပြောရရင်ဗျာ game ဆော့နေရင်အားသွင်း game ထဲမှာလည်း voice chat အဲ့လိုရတယ်ဒီလို dongle ကို iPhone သမားတွေအတွက် lightning connector version လည်းရှိတယ်ဒီဖုန်းတွေကိုအားသွင်းပေါင်းနဲ့နေချက်နဲ့နှစ်ခုခွဲတယ်ဆိုတဲ့နေရာမှာသူက 3.5mm jack နဲ့ USB-C တစ်ပေါက်လည်းရှိတယ်ဒါမှမဟုတ် USB-C နေချက်နဲ့သုံးချင်တဲ့သူမျိုးတွေအတွက် USB-C နှစ်ပေါက် version မျိုးလည်းရှိတယ်ဒါမှမဟုတ်ရိုးရိုး 3.5mm jack ကနေပြီးတော့ type C ပဲပြောင်းချင်တဲ့ dongle မျိုးပေါ့နော်ရိုးရိုးတဲ့ဟာလေးပဲအဲ့ဒါလေးလည်းရှိတယ်ပြီးတော့ iPhone တွေအတွက်ဆိုလို့ရှိရင်သူကဒီမှာရွေးချယ်စရာနှစ်မျိုးရှိတယ်ပေါ့နော် version ကတစ်မျိုးကကျတော့ဈေးနည်းနဲ့ပိုတက်တာတဲ့ version ဈေးပိုတက်တာတဲ့ version မှာကျတော့သူက phone call function မပါဘူးဘာလို့ဆို phone call လုပ်ဖို့အတွက်ဆိုလို့ရှိရင် mic ရဖို့အတွက်ဆိုလို့ရှိရင်သူက lightning interface ကိုနှစ်ခုထည့်ပေးရမယ်အဲ့ခါကျမှလို့ဈေးပိုကြီးမယ်ဆိုတော့ဒီနေရာမှာဖုန်းပြောလို့ရတဲ့ version ကောင်တွေကပထမဆုံးတစ်ခေါက်မှာ Bluetooth ချိတ်ပေးဖို့လိုတယ် iPhone 12 13 series အတွက်ဆိုလို့ရှိရင်သူက setting ထဲမှာဝင်ချိတ်ပေးရမယ်တခြားကောင်တွေဆိုလို့ရှိရင်ချိတ်လိုက်တာနဲ့ auto pop up window လေးပေါ်လာမယ်အဲ့ဒီမှာ connect လုပ်ပေးလိုက်ရုံပဲသူက Bluetooth ကတစ်ခါပဲချိတ်စီရလို့တာနောက်တစ်ခါကြီးကြလို့ရှိရင်တော့ auto ချိတ်ပြီးသားဖြစ်သွားမှာပေါ့သူက game ဆော့နေနဲ့ဖုန်းပြောတာတို့သချင်းနားထောင်တာတို့အကုန်လုပ်လို့ရတယ်ပြီးတော့ lightning micro USB type C to USB A dongle အဲ့ဒါလေးရှိတယ်ဒါမျိုးတွေကြတော့အမြဲဆောင်ထားလို့လွယ်အောင်လို့ key chain နဲ့ချိတ်ထားလို့ရမယ့် size တွေထုတ်ထားတာကိုယ့်ရဲ့ဖုန်းမှာ USB stick အရေးပေါ်ထိုးလို့လိုလာတဲ့အချိန်မျိုးဆိုလို့ရှိရင်ဒီကောင်အသုံးဝင်လိမ့်မယ်ဥပမာဖြင့်စာရွက်တစ်ခုခုဓာတ်ပုံတစ်ခုခုကိုprint ထုတ်ပေးနေတာမိတူကူးချင်တာပေါ့နော်ကိုယ့်ဖုန်းကိုလည်းဆိုင်ကိုမပေးလိုက်ချင်ဘူး Viber ကနေလည်းမပို့ချင်ဘူးပို့လို့အဆင်ပြေဆိုရင်ဒီလိုဟာမျိုးလေးကအသုံးကျလိမ့်မယ်ဆိုတော့ဗီဒီယိုအဆုံးသတ်အနေနဲ့ပြောရရင်ဒီဘာမဆိုကထုတ်ထားတဲ့ product တွေက build quality တော်တော်လေးကောင်းတယ်ရွေးချယ်စရာများတယ်လူတိုင်းအတွက်တစ်ခုမဟုတ်တစ်ခုနဲ့သွားကိုက်နေအောင်လို့ထုတ်ပေးထားတယ်ဆိုတော့ခင်ဗျားတို့ရောဒီ dongle တွေကိုဘယ်လိုမြင်လဲလက်ရှိသုံးပြနေတာမျိုးရှိလား dongle တစ်ခုဝယ်တော့မယ်ဆိုရင်ရောဘယ်လိုအချက်မျိုးကိုအဓိကကြည့်တတ်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းပေးတော့ရပါတယ် okay နောက်နေ့မှတွေ့တာပေါ့